2021ခုနှစ်ဧပြီလမတိုင်မီထိုင်းတရုတ်နဲ့ဗီယက်နမ်နိုင်ငံတွေထံမြန်မာပြောင်းတန်းစဉ်9သိန်းတင်ပို့နိုင်ဖို့မျှော်မှန်းထားတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်း MOU ကိုဒီဇင်ဘာလ12ရက်နေ့မှာလက်မှတ်ရေးထိုးခဲ့ကြပါတယ်။အခုလို MOU လက်မှတ်ရေးထိုးနိုင်ခဲ့တာကြောင့်နှစ်စဉ် American ဒေါ်လာ 1600ကျော်ဝင်ငွေရှာပေးနိုင်မှာဖြစ်တယ်လို့ပြောင်းသင်းတာဝန်ရှိသူကပြောကြားထားပါတယ်။